ားလုံးမင်္ဂလာပါကျွန်တော်တို့ဒီပူပီရခိုင်တရနာသားဘာသာရူဖင်အစီအစဉ်ကနေကြိုဆိုပါရစေ။ကျွန်တော်တို့ဒီတစ်ပတ်တောင်ဆလာဖို့တတော်ဒီကရခိုင်ပွန်လီပေါ်မှာရခိုင်တီစင်တာမှာပါပဲ240ပြုလုပ်ထားတယ်။ကဲလွန်ရင်းနေတဲ့သဘာဝတန်ငွေလောက်ကိုကောက်ကိုရှာချောင်းရက်တန်ပြီးဖို့ရခိုင်ခရီးဆိုင်လူမှုအဖွဲ့အစည်းတစ်ခုကဂရင်းနာရှာထုတ်လို့တောင်းဆိုလိုက်ပါရစေ။ရခိုင်မြို့သားပါတီဥက္ကဋ္ဌဒေါက်တာအေးမောင်ကိုမယ်အောင်မြို့ခန့်တီဇာဂရောင့်ကန်ကော့စင်တာပရာခါခဲဆိုပါလေ။ထောက်ပံ့ကူညီမှုတွေအများကြီးလိုအပ်နေရဲရခိုင်ပြည်နယ်ကြောင်းတော်မြို့နယ်အပေါဝရွာကလူငယ်ဖွင့်ဖလိုရီပရာဟိတဂေဟာအကောင့်ကိုလည်းနောက်ပိုင်းမှာခရီးကြရဖို့ဖိုက်ပါရစေ။သမရဦးသိန်းစင်ဆိုရလာတာရခိုင်ပွန်လီပေါ်မှာရခိုင်တီစင်တာမှာပါပဲ240ပြုလုပ်ထားတယ်။ကဲလွယ်ရင်းနေတဲ့သဘာဝတန်ငွေလောက်ောက်6ကောက်ကိုရှာချောင်းရက်တန်ပြီးဖို့သဘာဝပဲဝဲကျော်ဆိုင်ရာကွန်ရာကခရီးငါရှာထုတ်လို့တောင်းဆိုလိုက်ပါရစေ။ညောင်တောက်ဆူရှာတီကိုဇွန်လာစင်ဂါရာနင်းကစိုက်တွေမလို့ကျောက်တက်လန်ရက်ကော့မှာရှိရယ်ဂရိတ်ဖာဖုန်တော်ကြီးကျောက်မှာပြုလုပ်တယ်တဒေါန်စာချောင်းလောင်ပွဲမှာအခုပဲကရင်ဂါရှာထုတ်တောက်ဆူလိုက်စော်ဖက်ပါရယ်ရခိုင်ပင်နေထေကထောရှိနေရယ်တဘာဝတယင်ဇာတာတီနဲ့ပဲ့သက်လို့ရောင်းနေမလို့နေမှုစီမံကိန်းလှုပ်ဆော်စော်မှာဒေသနေရခိုင်လူထုတီတော့ရာတောင်ရထိုက်တယ်အချိုးခင်စားခွန်တီကိုမရရှိရယ်တော့အခုပဲတောက်ဆူရစော်ဖက်တယ်လို့ကရင်ဂါရှာထေမှာဖော်ပြထားပါရယ်ဒီချောင်းနဲ့ပဲ့သက်လို့ရခိုင်တယံဇာတာနဲ့တဘာဝပဲဝဲညောင်ဆေရာကွန်ရကတာဝန်ရှိသူတယောက်ကအခုပဲပြော့ပါရယ်ကျွန်တော်တို့ရခိုင်ကမ်းလုံးကိစ္စမှာဒီ new quiet in this project ဒီတဘာဝကံဝင်နဲ့ရနန်ဆာရာစီမံကိန်းတင်လို့သူတပင်အနောက်နိုင်ငံကကုမ္ပဏီကြီးအားဒီစီမံကိန်းကြီးဒီ project ကိုအကောင့်ချေဖို့ဘုတ်ပဲစပြီးတိုင်းတာမိဟိနာဒီဘုံမှာကျွန်တော်ခိုင်မှုခိုင်တာခိုင်မှာဖြစ်နေတဲ့ဖက်ကူစီတီအနေနဲ့ပွန်ပွန်လေးလေးမရင်းရင်းတာတာလေးမင်းဒီလို့တီတူလေးမတိရဆိုရတဲ့လူအမူယူတီလိုမီယာဆိုတော့တိရရဲ့ပုံစံလည်းပဲကျွန်တော်တို့ကြီးကတော့တီတူဒီလိုတိရလည်းဖြစ်နေတယ်မတိရဒီဒီပြည်ဖြစ်နေတယ်ခိုင်ကျိုးသားလုံးကဒါမရိတ်လေးဆိုတာအရင်ကပတ်သက်ကြတဲ့ Sugar Project ကြီးကြောင်းပြဿနာဒီအမျိုးမျိုးလေစာခကြရတယ်လေယာဉ်စုချောကြီးလေစာခရတယ်တဘာဝပတ်ကိုကြည့်ပြစီကြရတယ်ယူခရစ်ဆာဒီလေတိုင်းကသူကြည့်ဤစုခန့်ခံရလို့ရှုပ်ပေါ်ခံရပါတယ်ဗာစီဖြစ်ဆိုတော့အခုတကယ်ဒီမှာ project တွေလောက်လာတယ်ကျွန်တော်ကဘာသာအတိတ်တော့ဥတီလေဇာတ်ကလာဒီကျွန်တော်ကလောက်လာဥတီလေဆိုရင်စိုးရီဒုက္ခတိတိပဲကြောင့်ဒီစီမံကိန်းဒီအပေါ်မှာကျွန်တော်ဇာတ်ကလာဘယ်တုံးတာဘူးဆိုဒီဝိရှေတဲ့ကလိုရီယာအခုတုတ်တဲ့ရောက်လို့စူရူလုပ်ခဲ့တဲ့ဖြစ်ပါလေအခုကရင်ငါရှာထိမှာရခိုင်ပောင်လီဘရာမာရခိုင်တီစင်တာမှာပါပဲ240ရေကဲလွန်ရေနဲ့တဘာဝတန်ငွေလောက်ကွာကိုကောကိုရှာချောင်းရက်တက်ပြီဆိုရအခြားအပါဝံရခိုင်ပြည်ကထောရှိနေရတဘာဝတန်ငွေတီကိုအသုံးပြုပနာရခိုင်တပြည်လုံးရှဲဆိုင်မင်းနစီလေးနာရီရရှိရရောင်းတဘာဝတယံဇာတာတီရောလို့ရရအကျုံမဲဤငါစေရာခိုင်နှုံးကိုရခိုင်ပြည်သူတိအဘိဝါခင်စားခွန်ရရှိရေးဆိုရရှာတိနဲ့တကရာအရှာတချို့ကိုတောက်ဆူခါခဲ့ပါရရခိုင်တိဆိုစေလုံးညညုံမှုမရှိလို့ရခိုင်ပြည်အခုပိုင်ဘဝမျိုးဖိုင်းနေရသောလို့ရခိုင်မျိုးသားပါတီဘဟုဒုတိယဥက္ကဋ္ဌဦးခိုင်ပြည်ဆိုကပရိုကရလိုက်ပါရဇွန်လ20ရက်နေ့မိုးထားဘိုက်ကရခိုင်ပြည်နေကြောက်တော်မှုနေအပေါဝါကြည့်ရောရန်ဒါရက်ကော့ဖုန်ကြီးကြောက်မှာပြုလုပ်ခရရခိုင်အမျိုးသားပါတီစိုက်ပုတ်တောင်ပွေးနဲ့ရုံဖုံဝေးအခမ်းအနားမှာအခုပဲပရောခဆော်ဖိုက်ပါရယ်ကျွန်တော်တို့ကတရားတော်ဘောက်ပြုပြီးဘုရားကျွန်တော်တို့အရှိတအဝိတန်ပြုတော့ပါရယ်ဝါစီတစီကအရှုံးမဲအရှုံးမဲရှုံးပြီးကျိုးရယ်အစီမဲရှုံးတယ်မကျိုးကျွန်တော်တို့စဉ်းလို့ဒီခေါလားတော်ဝင်စီခေါ်တော့ဘာတော့မလေးရပါ့ကျွန်တော်ကကျွန်တော်တို့ပါတီမြေသိပ်ပြွက်တယ်မှာကျွန်တော်မလို့လို့ဒီပါကိုတို့ဥနောင်းနဲ့ဆိုင်စားတာပိုင်းပါတရားတဲ့လောလောလာတော့မှာပေါ့စုလို့ခံရတော့တရှုံးနဲ့နေရာတော့ဆိုင်တော့အခင်းနဲ့ကိုတာရောက်ခရရခိုင်မြို့သားပါတီဒုတိယဥက္ကဋ္ဌဒေါ်အင်းနှုံစင်ကလည်းနိုင်ငံရေးလုပ်တယ်လူတီးစော်ကိုအကျိုးနဲ့ရှင်လာခဲ့ပါတီအကျိုးကိုဦးစားပေးရဖို့အမျိုးသားအကျိုးစီးပွားနဲ့ချိန်လာခဲ့ပါတီအကျိုးထအမျိုးသားအကျိုးစီးပွားကိုဦးစားပေးရဖို့ဆိုပြီးကပြောခဲ့ပါရယ်။ရောင်းနှင်းကဘရူလုခရရဲ့အခမ်းအနားမှာရခိုင်မျိုးသားပါတီ
Bhoga, Tawan Shitu di Bawan, Mruni, Chiro, Rekwaga, Pati Tawan Shitu di Nek, Apawa Roga, Dita Khen Aa, Tarajo Lao, Tarao Khake Bari. Laburi Kapwe Ma, Meo Mruni, Me Sendani Ame Naika, Prini Lueto Kuzili Prai, Wong Rao Shen Prai Wupyo Nire, Rathida Mruni Tali Prai, Rakhai Muta Badi Ogutali Prai De, Dauta Imango, Meo Mrukhen Tisho, Zwenla Sikhanayani Ma, Kenko Senda Prakhake Bari. Rakhai Sabi Yenjimu Jani Dadong Rao Ka, Raiku Pipu Thaza Wo, Prilai Ke Bame. ကျွန်တော်တို့ဘဲလိုက်မှုတွေတစ်ဖက်နဲ့တစ်ဖက်အုပ်စုဖွဲ့မှုတွေအပြိုင်မှုတွေဖြစ်ပြီးတော့ကျွန်တော်တို့ဒီမဲပေးပိုင်ခွင့်ရရှိဖို့ဒီအခွင့်အရေးများကိုဒီ list လဲမတင်စာရင်းလဲမဖို့ဖိတ်စာလဲမကမ်းမနဲ့မိမိလိုချင်တဲ့ပုံစံတွေကိုမိမိလိုအပ်သလိုဆွဲဖွဲ့မိမိလိုချင်တဲ့ပုံစံတွေကိုပါတီဖြစ်စေပါတီဝင်ဖြစ်စေမဝင်ဖြစ်စေလိုအပ်သလိုဆွဲထဲဆွဲထည့်ပြီးတော့တူမဲကိုတူအတူထဲတူအတူအမှတ်နဲ့မဲဆန္ဒနယ်မြေကကျွန်တော်ပြည်နယ်လွတ်တော်မအောင်မြို့နယ်ပြည်နယ်လွတ်တော်ကိုယ်စားလှယ်လောင်းအဖြစ်အသိအမှတ်ပြအတီးပြုပါရယ်ဆိုပြီးကြောက်တာအင်းမောင်ကအာရမကျွေးကြော်မှုနဲ့မအောင်မြို့နယ်ပြည်သူကိုအမောင်ဒီရွေးကောက်ပွဲဒီလွတ်လပ်မှုမရှိတဲ့ရွေးကောက်ပွဲနဲ့အမောင်ချပြီးတော့သူကအနိုင်ယူဆုံးဖြတ်ခွင့်ဆုံးဖြတ်လာပါတယ်ဒီအတွက်နဲ့ပတ်သက်ပြီးတော့
ပြည်သူရခိုင်ပြည်သူမြောက်ငါးဆောင်လောက်ခန့်ဟာဒါဟာရခိုင်ပြည်ကိုပေါင်းပြိုးတိုးတက်မြင့်တင်မှုလုပ်တဲ့ဥက္ကဋ္ဌဒေါက်တာအေးမောင်ရဲ့တကယ်မာရင်နဲ့လှုပ်ရှက်မြောက်ကိုနားလည်လာတဲ့အတွက်ကြောင့်ဒီနေ့ဒီအချိန်ခါမှာပြည်သူရဲ့မောင်မြို့နယ်ပြည်သူပြည်သားများသည်၎င်းဥက္ကဋ္ဌဒီဦးအေးမောင်အားအမှန်နဲ့မဲဆန္ဒနယ်မြေမှာရွေးချယ်တင်မြောက်လိုက်တဲ့ပြည်နယ်ဆက်တော်ကိုယ်စား
အများဖြင့်ဒါတာအိမ်မှာဝယ်ရရှိပေမဲ့နေရာတွေမှာပြဿနာတစ်ခုမဟုတ်တစ်ခုပေါ့။ခံပြီးတဲ့ပုံမျိုးတွေကိုကျွန်တော်မြင်တွေ့ရတော့ခံစားရပါတယ်။ဒီလိုလောက်ဆောင်ချက်ကြောင့်ပဲကျွန်တော်မှာဝင်နေမှာလေအခုပဲဒါတာအိမ်မှာလည်းပတ်သက်တဲ့အောက်စုတွေကိုမလိုလားတဲ့အောက်စုတွေကလက်ထောက်အောင်ပြည်စလို့အပြောင်းအလဲတစ်ခုကိုဒေသခံတွေကိုအသုံးချပြီးပဲလိုပဲပြုပြုသဘောဆင်းလို့ပဲပြုပြုဒီလိုလုံးလုံးဒီလိုအခုမှောင်မှာဒီလိုစိတ်သက်တွေဖြစ်ပေါ်လာတယ်လို့ကျွန်တော်ကတော့သုံးသပ်ပါတယ်ဒေါက်တာရေမောင်နဲ့ပတ်သက်လို့ကျွန်တော်ပြောဖို့သလိုကြတယ်ဒေါက်တာရေမောင်ဒီကျွန်တော်မောင်သားမောင်ပါသူကရေသက်တောင်သာစိတ်တွေကမင်းခက်ခတဲ့ပုံကနေနေရနေဒေသမှာတော့မလုံးဝသူကမနိခပင်းနဲ့ဒီလိုကျွန်တော်လိုမောင်ကျွဲကလေးကိုလဲလာပြီးကေလာရောက်ပြီးကေဟုတ်လားဟိုမေးခတ်ဖို့စွာတော့ကျွန်တော်ကောက်စိတ်တော့ပါဇာချောက်စိတ်တော့ဆိုဒီဘက်ကမောင်ကျွန်တော်မောင်ကျွဲကလက်မခံတဲ့တည်းဒီပုံပုံဒီဇာချောက်ဟိုကလွဲလာတယ်လို့ပြန်လေးလာတဲ့ခါမှာသူ့ကိုလက်မခံလို့လွဲလာလက်မခံဆိုအပြောင်းတရားကြီးလို့နေအပြောင်းတရားကြီးတဲ့ပုံပုံတရားကိုဒီဘက်ကမောင်လဲအတွက်ကြောင့်လက်မခံနေအပြောင်းတရားတွေကြောင့်လေကျွန်တော်ထပ်ပြီးလက်မခံလက်မခံတဲ့အတွက်ကြောင့်ကျွတ်သူကျွတ်သားအလုံးဒီအခုလိုနေရသည်သဘောစိတ်တဲ့ရသည်မှာတော့ကိုယ့်လက်ကိုထောက်ခပြီးကေတကူးတကလာပြီးကေအခုလိုကျွန်တော်ဆန္ဒဖော်ပြရချက်ပေးပါတယ်အစိုးရပါဝန်စေတနာရှင်တိထောက်ပံ့ကူညီမှုတွေအများကြီးလွယ်နေတဲ့ရခိုင်ပြည်နယ်ကြောက်တော်မြို့နယ်အပါဝရော်ကလူငယ်ဖွံ့ဖြိုးရေးပရာဟိတဂီယာဂရုံကိုကျွန်တော်နဲ့တူကြေလိုက်ခဲ့ပါမယ်ဒေဂီယာမနိမနာပညာပေါင်ကရနေခဲ့တဲ့ဆွန်ရီနွမ်ဘာရီကြောင်းသားတရာကျော်စာဖဲဖို့အဓိကလျှက်ဆိုင်မိန်လူအဲနေရပိုင်းကြောင်းသားတီအတော့စာရီကရိယာတီနဲ့ကျောင်းစာဂရိတ်တစ်ခုလိုအဲနေရလို့ဂေဟာတာဝန်ရှိသူကအခုပိုင်ပြောပါရယ်။ဒီဟာတော်တော်ကအများကြီးလိုချင်တာမျောက်ကြီးပါ။အဆောင်တိကောကျွန်တော်ကနိုင်ဟောင်းကကျွန်တော်စာတော်ကြီးပြန်တော်မူခဲ့စာတော်ကြီးတိကောင်းခါရဲ့အဆောင်ဟောင်းဆိုပြီးပို့တူကတော့တိုင်းနဲ့ဆောက်လို့ကတော့ပဲပါရယ်။အခုကဆက်စစ်ကိုခုနိုင်မှာနိုင်ငံတော်ကပြန်ဖို့ပြည်ငါတောင်းကျင်းနဲ့အပေါင်းနဲ့ပုံရခေါင်းဆောင်ကျဲမပြေနာစေနာစပီးချင်းလို့ဒီနေ့အရာခောက်စီအနေတော့စီဆိုရင်ပြန်ခေါင်းဝေါ်ခေါင်းပြန်ခေါင်းပြန်မှုဆရာကားနာကြဲဆောင်ကိုဆလုံးနံကားတော့ ਨੇ ဒီမိစုမာလေးကနဲ့တက်ဆောင်နဲ့အိုလာပြပက်တွေကကျွန်တော်တို့ခရီးကော်မတီနိုင်တလောက်လုံထားခဲ့ပါတယ်။နောက်ဒီမှာအခုလောချက်တရားတို့ကတင်းတင်းအမို့တိလုံနေတယ်ကျွန်တော်မှအရှိတီးအတော့အောက်စားပစ္စည်းတိလုံနေရပြီတကယ်မိတ်ချွန်းစားတဲ့အရေးကအရေးကြီးလို့အဲ့နေပါရပြီကဇာလို့အဲ့နေလေဆိုပြီးအရှိတီးတော့သောက်ရီသုံးနေတက်ဆောင်ဖို့တော့ရီဇောင်းတစ်ခုလို့အဲ့နေပါရပြီကအဲ့ဒါစားပေးတိုက်အရှိတီးတော့နေတရင်တလောက်အနေနဲ့မှအားလဲအဒီမှာအပြန်ပြန်လာယူဖို့တော့စာကြက်တက်တစ်ခုအဓိကလိုအဲ့နေပါဂေဟာမှာရှိရယ်အလီတဲ့နဲ့အထာတန်းចောင်းသားတရာကျော်တော့
ninzai sa zari ne athwe thwe kongcha zari so tara ko khraw saung law kongcha ni re lo le u aung jaw u ga sa pro ba re ti dong sai ba ti me zai ji ba so ga ma ma taung khoi khaw taung taung jaw ji kongcha ni ba re se che da mu ti ti ko nang ga da ga pa bo le pe da ti me chan lo a taung ga sa pwen tha pe da ji ne zai ji ko ti dru ko chi mu ti ji taung sa tha ga ba re chang da ti a twa a bu pai lo ye ni re go le shi ti ko ne se re ya wangri thana lu mu wen thae u si thana ne geha u shu mu comedy ro su lo ထောက်ပံ့ပေးနေရတယ်လို့လဲဆိုပါရဲရအောင်ပရောပုဂ္ဂလိကအလူချွန်တင်နဲ့အပေါင်းအဖွဲ့တီကလည်းចောင်းသားတီလွဲနေသောရှင်တီကိုတခါတလီလာရောက်လှူဒဲမှုတီလည်းရှိပါရဲဒီချွန်နဲ့ပဲသက်လို့ဇွန်လ20ရက်နေ့ကရောင်းကေဟာကចောင်းသားရှင်တီအတော့သဘုံတီစာဥစာတန်းတီနဲ့စာရိကရိယာတီလာရောက်လှူဒဲပေးခါရဲရာခပါလာလူငယ်များအဖွဲ့ကတာဝန်ရှိသူတယောက်ကရောင်းပိုင်လူဒဲရဆိုနဲ့ပဲသက်လို့အခုပိုင်ပြောပါရဲကျွန်တော်တို့အခုပိုင်လူရဆိုအကောင်းအားဆိုပြီးအဲအပေါ်ဝပရိုက်တာမှာမိမိဖာမေဆောင်းလင်းနေပေါ့ရဲ့ရှိသည့်ပညာကိုလိုလားရဲ့ရှိသည့်ကိုကျွန်တော်လူတင်ရဆိုကတရှိသည့်စာကိုစာပေါ်ပေါ်တော့အခါကြီးမရှိအောင်တော့ဒီဘလာဆောင်းတွေကိုကျွန်တော်လူတင်ရဆိုဖိုက်ပါရဲ့ဆောင်းလင်းနေပေါ့နဲ့ရှိသည့်ကိုကျွန်တော်တို့တင်းတယ်ဘာကဘာတန်ကကုညီပြရဆိုတော့ကျွန်တော်တို့ကဆိုပြီးအမြောက်ကြီးပီတီဖိုက်ပါနော်ဒါဘလို့လဲဆိုရင်အေးရှိသည့်ကပညာပေါ်ပေါ်မှာအခါကြီးဖိုက်နေတဲ့ရှိသည့်နောက်အနာကဲမှာဟိုဆွဲလောက်အောင်ဆိုတော့ဒီဘောရှိသည့်ကိုကျွန်တော်တို့ပုစုပြောင်းပြလိုက်ရဆိုတော့ကျွန်တော်ကောင်းကောင်းအဖွေအစားပူစားကောင်းကောင်းဝင်တော့ပြည်ကြည့်ပိုင်းပါပဲ။ရောက်ပိုင်စေတနာရှင်တိလာတော့လှူတဲ့နေကလေးចောင်းသားတိအတော့လုံလောင်မှုမရှိလို့လေးသိရပါဗါ။လာရှိဂေဟာမာလွယ်နေသောရှင်တိနဲ့ပဲသက်လို့ဂေဟာနေចောင်းသားရှင်တယောက်ကအခုပိုင်ပြောပါဗါ။ဒါဒီတိုင်းနဲ့ဆမစော့ကုန်ပြီဒီလွယ်နေမှာ။ဒါရဲ့ကြည့်ရတယ်လွယ်ပါ။အားသာပြည်ကြည့်လွယ်ပါဘူး။ကျွန်တော်နေရာနဲ့ဆိုတော့အဆောင်ပေးပါတယ်။အခါဒီတော့ရေးတိရှိပါတယ်။လူရဲ့လည်းစကင်ညပါလဲမှာ။အမောင်ရှာကဒီကလေးတော့တခါဒီတော့အမောင်ရောင်လေးရှိတယ်ပါဘရိခရေတာကတူဝန်တန်းစာမေးဝေးမှာဂေဟာနင်းចောင်းသားတိထေကစေတန့်ကိုနှစ်ပါးသားဂုံထူးနဲ့အောင်မရောင်ခါရီចောင်းသားတိအပါဝန်ចောင်းသား23ယောက်အောင်မရောင်ခါပါတယ်ဒေဂေဟာကိုမိမေဖာမေနဲ့ဆောင်းရေနွယ်ပါဘရိကေပညာမသွန်နိုင်ရီចောင်းသားရှိတိပညာဆာလာသွန်ကြနိုင်ဖို့ပြင်လက်ခါပြေဖိုက်တယ်အပါဝါရောရှောင်းဝါဖုံရီចောင်းចောင်းထိုင်စရာတော့ဥခန့်တီက1900ခေါက်ဆစ်ဆိုင်ခု၌ဧပြီလမှာစားတောင်ထူတောင်ကဆော်ဖိုက်ပါတယ်လာရှိမှာဒီဂီဟာကိုအပေါဝါရောရှောင်းဝါဖုံရီကြောင်းကြောင်းထိုင်စရာတော့တေဇာကခရစ်ခရက်အုပ်ချုပ်နေပါတယ်စေတနာချွန်တီအနေနဲ့ဒီဂီဟာကကြောင်းသားတီအတော့တဲနဲ့တလောက်ကူးကြီးထောက်ပံ့ပြချွန်ရီဆိုကေဂီဟာနာယကာဖိုက်တဲ့ဦးတေဇာဖုံသူများကိုရှိုက်9395နဲ့ဂီဟာကော်မတီဥက္ကဋ္ဌဦးအောင်ကျော်ဦးဖုံသူများကို95သူများ454တိုင်း၌ရို့ကိုစားသွေနိုင်ပါတယ်ဒီတစ်ပတ်ဒီပူပီရခိုင်တရသာဘာသာရုတ်သန့်အစီအစဉ်ဒီမာဘွန်ပြည်လှပါပဲ။စောင်းမြော်ခရစ်ရှုအားပေးခဲ့တဲ့မိန့်ဖပရီသူတို့ကိုကျေးဇူးအများကြီးတောင်းပါရစေ။နောက်တစ်ပတ်ဒီပိုင်းအချိန်မှလည်းပရင်လို့ဆုံတွေ့ခဲ့ပါမယ်။